ကရင်နေပြည်ရှိတော်လိုင်းရေးတပ်ပေါင်းစုတွေတိုက်ပိုက်ထားတဲ့မြို့အများစုမှာမြေမြို့မှာရှင်းလင်းရေးတွေလှုပ်ဆောင်နေပြီဖြစ်ပေမဲ့လည်းတခြားနေရာတော်တော်များများမှာတော့လှုပ်ဆောင်နိုင်တာတွေမရှိသေးဘူးလို့မြေမြို့မှာရှင်းလင်းရေးလှုပ်ဆောင်နေသူတွေကပြောပါရယ်ဒီတဲ့င်းကိုတော့ကူပီတာကတင်ဆက်ပေးထားပါရယ်ကရင်နီတော်လိုင်းရေးတပ်ပေါင်းစုတွေတိုက်ပိုက်ထားတဲ့မြို့ခုနှစ်မြို့ဖြစ်တဲ့မဲဆက်ရှာတော်မော်ချီဒီမော့ဆိုနမေခေါရွာတင်တဲ့မိုးပြဲတွေမှာမြေမြုပ်မှာရှင်းလင်းရေးလုပ်ငန်းတွေလှုပ်ဆောင်နေပြီလို့ Greenie ပြည်ခြားကာလအုပ်ချုပ်ရေးကောင်စီ IEC တွေ့ရင်မှုနေဥပညာကပြောရတယ်။မြေမြုပ်မိုင်းကတော့ဟိုပုံစံတစ်ခုနှစ်ခုနဲ့ကတော့တတ်နိုင်စိုးရှင်းကြတော့ပေါ့နော်။ဒါပေမဲ့ဒီဟာကတကယ်ကိုစဉ်တကြနိုင်ငံတကာဆန့်ကျင်ပြီးရှင်းတဲ့ပုံစံမဟုတ်ပေါ့နော်။ကိုနှစ်ခုဟာနဲ့ရှင်းကြတော့ပေါ့နော်။ပုံစံတစ်ခုကတော့ပထမတစ်ခုကတော့တစ်ဆိုင်ရာတပ်ဖွဲ့ဝင်တွေကနေသူရဲ့နေမြာလိုက်ပေါ့နော်ဟိုဟိုရှင်းဟိုလူလူလူအားနဲ့ပေါ့နော်ရှင်းတဲ့ပုံစံတစ်ခုရှိတယ်သူတက်တစ်ခုကတော့ကျွန်တော်ဒီစက်ကြီးတွေနဲ့ပေါ့နော်စက်တွေနဲ့မြေကိုလန်ထိုးပြီးတော့မှရှင်းတဲ့စနစ်ပေါ့နော်အဲ့ဒီတစ်ခုနဲ့ကတော့တချို့မဖြစ်မနေနေရပဲရှင်းပါတယ်ဒါပေမဲ့ပြည်သူတွေမဖြစ်မနေသွားလာကြရမယ့်နေရာတွေမှာပဲကိုသူကိုသစနစ်နဲ့လှုပ်ဆောင်နေကြရပြီးနေရာအများစုမှာတော့မလှုပ်ဆောင်နိုင်သေးဘူးလို့အီစီတို့ရင်မနီဥပညာကဆက်ပြောပါရယ်နေရာတော့တော်များများကတော့ဟိုမရှင်းနိုင်တည်တာလည်းရှိပါလားဟုတ်တကယ်ကိုမဖြစ်မနေလူထုတွေတွာလာလှောက်ရှားတဲ့နေရာလောက်ကိုပဲပြန်လာနေဖို့အတွက်စိတ်ချတဲ့နေရာလောက်ကိုပဲကျွန်တော်ရှင်းပြနေခြင်းဖြစ်ပါတယ်ပေါ့နော်မြို့မြို့မှာရှင်းလင်းရမှာစစ်ကောင်စီတပ်တွေအခြေချတပ်ဆွဲခဲ့တဲ့အချိန်နဲ့အင်အားအခြေအနေတွေပေါ်မူတည်ပြီးမြို့မြို့မှာအခြေအတွက်နဲ့ရှင်းလင်းဖို့ကြာချိန်ကိုခံမှန်းရတယ်လို့ဥပညာကပြောပါရယ်ဥပမာအဖြစ်ကျွန်တော်ဟိုလက်ကော်မျိုးပေါ်မှာကျွန်တော်မြေမျိုးမိုင်းကိုကျွန်တော်အနည်းဆုံးပေါ့နော်ကုံအောင်ဖြစ်စေမဟုတ်လည်းတကယ်ကိုအနည်းကင်းကင်းကင်းရှင်းရှင်းပေါ့နော်ပြန်နေနိုင်အောင်ရှင်းဖို့တွက်တာအနည်းဆုံးတော့3လအနည်းဆုံးအချိန်ယူရမှာပေါ့နော်ဒီမော့ဆေမျိုးကလည်းထူထူလေးလကောင်းပေါ့နော်3လနဲ့6လကြာအဲ့ဒီဝင်ချင်းကတော့ကျွန်တော်တို့အချိန်ယူပြီးတော့မှဟိုရှင်းရဖို့လိုအပ်ပါလိမ့်မယ်ဒါပေမဲ့တချို့မြို့နယ်ဥပမာပြဆိုရင်ရှာတော်မြို့နယ်တို့နောက်ပြီးတော့မဒီဖက်ဒီမဆဲမြို့နယ်တို့တချို့ဖန်ဆောင်မြို့နယ်တို့ကတော့ကျွန်တော်ထင်တာအကေဒီနိပညာနဲ့ငွေကြေးလလုံလောက်ရှိမယ်ဆိုရင်တော့ဟိုဟိုရက်ပိုင်းပေါ့နော်လပိုင်းနဲ့ပဲကျွန်တော်အပြည့်ရှင်းနိုင်တဲ့အခြေအနေရှိပါတယ်ဒီမော့ဆုံမြို့အတွင်းမှာတလီလုံးစစ်စင်ရေးစတင်လိုက်တဲ့2023နိုဝင်ဘာလနောက်ပိုင်းကစပြီးစစ်ကောင်စီတပ်တွေဟာတပ်စခန်းတက်ကိုပြန်လည်ဆောက်ခွာသွားပြီးတဲ့နောက်သူတို့တပ်ဆွဲခဲ့တဲ့နေရာတွေမှာမြေမြုပ်မှအများပြားထောက်ထားခဲ့တယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါရယ်အဲ့ဒီနေရာတွေမှာမြေမြုပ်မှရာကနန်းတွေ့ရှိဖြုတ်တိုက်ခဲ့ပြီးဖြစ်ပေမဲ့လည်းနောက်ထပ်ဘလောက်ကျန်ရှိနေနိုင်သေးတာလဲဆိုတာကိုတော့ခံမှန်းလို့မရနိုင်သေးဘူးလို့မိုင်းရှင်းလင်းရမှာပါဝင်တဲ့ဒီမော့ဆိုကာကွယ်ရေးတပ်ကရဲဘော်တယောက်ကပြောပါရယ်တမျိုးနယ်လောက်နေနေဆိုရင်တော့မခံမှန်းနိုင်ဘူးဗျဟိုတချို့ရာတွေဆိုရင်ခုတိမရှင်းနိုင်သေးဘူးရှိမိတော့ဆိုရင်တော့ဒီစစ်ကောင်စီတပ်ဖွဲ့တွေတပ်ဆွဲခဲ့တဲ့ရွာတွေဆိုရင်ဂျာကနာအထိရှိနိုင်ရဲ့ဗျစစ်ကောင်စီကအုံပြူတဲ့မြေမြုပ်မိုင်းတွေဟာပလတ်စတစ်ကူထည်နဲ့ဖုတ်အုပ်ထားတဲ့အတွက်မိုင်းရှာဆက်နှရှာဖွေဖို့ခက်ခဲနေတာကြောင့်လက်ထုံဆက်ကြီးတွေနဲ့မြေလန်ရှာဖွေနေကြရတယ်လို့အဲ့ဒီရဲဘော်ကဆက်ပြောပါတယ်မိုင်းကဆက်နှရှာလို့မရဘူးဗျအဲ့ကြောင့်ရှာရခက်တယ်အများအဖြစ်လက်ထုံဆက်နဲ့မြေထိုးပြီးဖြစ်ဖြစ်ဂျွန်တွေးဆိုရင်ရဲဘော်တွေကဆက်ဆက်ရေးအနေနဲ့တရက်နဲ့ရက်အလိုယူပြီးရှင်းပေးရတယ်ဒါမဲ့ခုနောက်ပိုင်းလင်းနေကြီးသက်စိတ်ပြည်လာနေလို့ရှင်းလင်းရနေထားရလက်ရှိမှာမြေမြုပ်မိုင်းရှင်းလင်းဖို့နိုင်ငံတကာဆင့်နိပညာစက္ကရိယာတွေလိုအပ်နေပြီးတပြည်နယ်လုံးအတိုင်းအတာအနေနဲ့တစ်နှစ်ခန့်အချိန်ယူရှင်းလင်းဖို့လိုအပ်တယ်လို့ဥပညာကပြောပါရယ်ဒါအပြင်ငွေကြေးနဲ့နိပညာအကူအညီတွေလည်းလိုအပ်နေတယ်လို့မိုင်းရှင်းလင်းရေးလှုပ်ဆောင်နေသူတွေကပြောပါရယ်ဂရင်းနီပြည်မှာမြေမြုပ်မိုင်းတွေတာမကတခြားမပေါက်ကွဲသေးတဲ့မိုင်းနဲ့လက်နေကြီးကြီးတွေလည်းများစွာရှိနေသေးတဲ့အပြင်ရှင်းလင်းရေးလုပ်ငန်းတွေကိုလည်းလှုပ်ဆောင်နေဆဲဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့နေရမပြောင်းကြသေးဖို့ Greenie ပြည်ခြားကာလအုပ်ချုပ်ရေးကောင်စီ IEC ကမေလ3ရက်နေ့မှာထုတ်ပြန်ပြောဆိုထားပါတယ်